มิงลาในนักเข้ามาชิเนบิโอมูลิวตาเนสลาเวดาเนื้อจามูซีธานามังนักเล่าในเซบีเนออดูบาลาในเซคนเนียนิในคนนั้นเขียนทุกอย่างเนมูลิวตาตระเบียวูเตียวามีชินที่คนนี้มันเนช่างนายกว่าใจได้ทายาสิเกเรในสมบูรณ์เมียกันหรอเนบิโอมาในเซลีดีกรีเซนิกรีในเซงาดีกรีฟาเรนไฮต์เชียงกงมิวมาในเซตองดีกรีเซนิกรีคุณในเซตองดีกรีฟาเรนไฮต์นิแมนเดลิมิวมา25องศาเซนติเกรด59องศาฟาเรนไฮต์ดูพิจารณาดิที่คืนนี้มันเนี่ยช่างนายเวชมุลิวตาจูรุมาไปอย่างยาชีเรปองยังบิงลาเปลี่ยนเอาไปมาเตียนเฮงเงี้ยพิจารณาบีแกบลีเปลี่ยนเลยไปเนี่ยเจ้าบิงลาเปลี่ยนเอารูมาเตียนเตียนเตียนพิจารณาไปยามานายเงี้ยบอกมาการู้ยามานายเงี้ยเอาไปดีตาเรามาเตียนเฮงเงี้ยพิจารณาบีเจ้าดีตาเรามาเตียนเตียนเนี่ยมาเตียนทุเรียนไปအခုတွေ့မြင်နေရတဲ့တိုင်တိုင်းကတော့တောင်တရုတ်ပင်လယ်မြေမှာဖြစ်ပေါ်နေတဲ့တိုက်ပွဲမုန်တိုင်းမိုးလေးကြောင့်ဖြစ်ပြီးအနောက်ဘက်သို့ရွေ့လျားလျက်ရှိပါတယ်။ဘင်္ဂလားပင်လယ်အော်ချီနေရတော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတည်ရင်တဲ့ငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပင်နေ။ကျန်ဘင်္ဂလားပင်လယ်အော်တို့မှာတည်ရင်တင်တင်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပင်မှာလှရင်တင်တင်ရှိပါမယ်။လှရင်မြမမြမကန်ဝရန်တျောင်းနေ။ကန်လွန်ပင်လယ်ပင်တို့မှာလေးပေမှာခုနှစ်ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေထိခံမန်းဆယ်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနယ်ကယားပြည်နယ်တို့မှာနေရာကွက်ချံချင်းပြည်နယ်မကွေးတိုင်းဒေသကြီးမြေပြည်တော်နယ်ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကျကျင်းရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးနယ်ကရင်ပြည်နယ်တို့မှာနေရာစစ်စိမ့်နယ်အင်အားဝေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနဲ့အပြားမိုးတဆုံရွာပါမယ်။နေပြည်တော်နဲ့ဤတဝိုင်းတွင်ဒီကနေ့ညနေတည်းမိုးလေဝသအခြေအနေခံမှန်းချက်ကတော့နေရာကွက်ကြားမိုးတဆုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ30ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းတွင်ဒီကနေ့ညနေတည်းမိုးလေဝသအခြေအနေခံမှန်းချက်ကတော့မိုးတချိန်တစ်ချိန်ထစ်ဆုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ30ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုင်းတွင်ဒီကနေ့ညနေတည်းမိုးလေဝသအခြေအနေခံမှန်းချက်ကတော့နေရာကွက်ကြားမိုးထစ်ဆုံရွာနိုင်ပါတယ်။အမြင့်ဆုံးမူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်ကတော့တနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့ဝင်ပြည်နယ်တို့မှာနေရာစစ်စဲမိုးထစ်ဆုံရွာနိုင်ပါတယ်။ခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။